Okay အဲ့တော့ကျွန်တော်တို့ဒီ lesson မှာကျွန်တော်တို့ဒီ Enscape 3D plugin ကို install လုပ်ဖို့အတွက်ကျွန်တော်တို့ဒီမှာ download link ပေးထားတယ် Okay အဲ့တော့ဒီမှာ download ဒီအောက်က link လေးအတိုင်း download ဆွဲပြီးရင်ဒီမှာ Enscape into PC ဒီ zip file လေး download ဆွဲပြီးရလိမ့်မယ်เนาะအဲ့ဒါလေးရပြီဆိုကျွန်တော်တို့ဒီဟာလေးကို extract ခုနက download ဆွဲထားတဲ့ file လေးကိုကျွန်တော်တို့ extract ဖြစ်မယ်အဲ့ဒီမှာသူက password တောင်းလိုက်မယ်အဲ့ဒီ password က Enscape into PC I G E D I N D O P C Enscape into PC เนาะ Enscape into PC လို့ယူပြီးတော့ sorry password ကကျွန်တော်ပြမယ် extract to I G E D get into pc.com okay เนาะ I get into pc.com password ခဏမှာရိုက်ထည့်ပြီးတော့ကျွန်တော် extract ဖြစ်လိုက်မယ် okay အဲ့တော့ရပြီဒီမှာ folder လေးရပြီအဲ့ဒီ folder လေးဝင်လိုက်မယ်เนาะအဲ့မှာကျွန်တော်ဒီဘက်မှာ Enscape 3D เนาะ 2.h เนาะ tab version 2.d Windows installer ဒီ file လေးကိုကျွန်တော်တို့install လုပ်တဲ့နေရာမှာခုနကလည်းပဲကျွန်တော်တို့ Wi-Fi လေးကိုပိတ်ထားတယ် Okay အဲ့တော့ဒီကလည်း install လုပ်မယ်ဆိုရင်ကျွန်တော်တို့ Enscape ကို install လုပ်မယ်ဆိုရင် Wi-Fi လေးကိုပိတ်ထားပေးမယ်ပိတ်ထားပြီးရင်ကျွန်တော်ဒီ Windows installer လေးကိုဒီဘက် click နေပြီးတော့ကျွန်တော် install လုပ်စလုပ်မယ် Okay အဲ့တော့ကျွန်တော်ဒီဘက်မှာ install စလုပ်နေအဲ့တော့အရင်ဆုံးဒီ Enscape ကို install လုပ်မယ်ဆိုရင်ကျွန်တော်တို့ရဲ့ ဒီ computer မှာဒီခုနက sketchup ရှိထားဖို့လိုအပ်မယ်เนาะ sketchup ရှိထားမှာကျွန်တော်တို့ဒီ Enscape ကို install လုပ်လို့ရမယ် Okay အဲ့တော့ sketchup ခုနက sketchup မရှိသေးတဲ့လူတွေဆိုရင်အရင် lesson မှာကျွန်တော်တို့ sketchup ဘယ်လိုသွင်းရလဲဆိုတာကိုပြထားတယ်အဲဒီ sketchup သွင်းတဲ့ lesson ကိုပြန်ကြည့်ပြီးတော့ sketchup ကိုအရင်သွင်းပေးရမယ်เนาะအရင်သွင်းပြီးမှဒီ lesson အတိုင်း Enscape ကိုသွင်းရမယ် Okay အဲ့တော့ဒီအရေးပေါ်လာရင် access ကိုပေးပြီးတော့ next ကိုသွားမယ် Okay အဲ့တော့ဒီမှာကျွန်တော်တို့ install အမှ F1 ကိုယူလိုက်မယ်เนาะ F1 ကိုတစ်ချက်ယူလိုက်မယ်ယူပြီးရင်ကျွန်တော်ဒီဘက်မှာကျွန်တော်တို့ဒီမှာ Archicad မှာ sketchup plugin ဆိုတာရှိရယ်เนาะ sketchup plugin web install drive เนาะအဲ့ဒါလေးယူပြီးမယ်เนาะ sketchup Okay အဲ့တော့ကျွန်တော်ဒီမှာ install sketchup version အဲ့တော့ဒီဘက်မှာ Enscape မှာကျွန်တော် sketchup version ဘယ်လောက်သုံးလို့ရလဲဆိုတော့2016ကနေ2020 version ကျွန်တော်တို့ဒီ set ထဲမှာ sketchup 2016နဲ့2016ကနေ2020 version ကိုအသုံးပြုလို့ရတယ် Okay အဲ့တော့ကျွန်တော်တို့ကွန်ပျူတာမှာ version sketchup version က2016ရှိလဲရတယ်2019ရှိလဲရတယ်2018ရှိလဲရတယ်2019ရှိလဲရတယ်ဒါမှမဟုတ်2020ရှိလဲရတယ်เนาะအဲ့တော့အဲ့ sketchup version တွေရှိရဆိုရင်ဒီ Enscape ကို install လုပ်လို့ရတယ်เนาะအဲ့တော့ကျွန်တော်ခုနမှာ sketchup 2020သွင်းပြီးသွားပြီဆိုရင်ကျွန်တော် install လုပ်လိုက်မယ်အဲ့တော့ sketchup version ကတော့ဒီ2020မှာမဟုတ်ဘူး2019လည်းရတယ်2018လည်းရတယ်เนาะ Okay ဒါပေမဲ့2015တော့မရဘူးဘာလို့ဆိုတော့2015ဆိုရင်ဒီကျွန်တော်တို့ဒီ Enscape version ကိုသုံးလို့မရဘူး2016ကနေစတော့ sketchup 2016ကနေစပြီးတော့သုံးလို့ရတယ်အဲ့လိုပဲဒီ sketchup မဟုတ်ဘဲနဲ့ခုနကကျွန်တော်တို့ Archicad တို့ Revit တို့နဲ့သုံးမယ်ဆိုလည်းသုံးလို့ရတယ်เนาะဒီမဲ့ဒီ course မှာတော့ကျွန်တော်တို့ sketchup နဲ့အဓိကထားပြီးတော့သင်သွားမှာဖြစ်တယ်
Okay အဲ့တော့ဒီမှာ search wizard မှာစပြီး install လုပ်နေရယ်ဒါတွေကကျွန်တော်ဒီ install လုပ်နေတဲ့အချိန်မှာတော့နည်းနည်းတော့ခဏတော့စောင့်ပေးရအောင် Okay အဲ့တော့ကျွန်တော်ဒီမှာ finish ဖြစ်သွားပြီเนาะ completed Enscape ဆိုတာကျွန်တော်ပြီးသွားပြီကျွန်တော် finish ကိုနှိပ်လိုက် Okay เนาะအဲ့ဆိုရင်ကျွန်တော်တို့ပြီးသွားပြီဆိုရင်ဒါကျွန်တော်တို့ sketchup ကို install လုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ sketchup ကိုဝင်ကြည့်မယ်เนาะဒါကကျွန်တော်ဖွင့်ထားတဲ့ဒါကျွန်တော်ပြန်ဖွင့်ထားရင်ကျွန်တော်ပြန်ပြီးတော့ပိတ်လိုက်မယ်เนาะပြန်ပြီးတော့ပိတ်ပြီးတော့ကျွန်တော်တို့ကျွန်တော်တို့ sketchup ကိုကျွန်တော်2020ရှိရင်2020ဝင်ကြည့်လိုက်မယ်Okay ဒါက run လုပ်လိုက်မယ်ဒါကျွန်တော်ဒီမှာ2020သွင်းထားတဲ့ကျွန်တော်2020ကိုမှ2019ရှိရဆိုတော့ဒါကျွန်တော်တို့2019ဖွင့်ကြည့်လို့ရမယ်ဆိုရင်ဖွင့်လို့ရတယ်အခုဒီမှာကျွန်တော်2020ဖွင့်ကြည့်မယ်အဲ့တော့ကျွန်တော်တို့ရဲ့ sketchup မှာ Enscape plugin ကျွန်တော်တို့ရောက်မရောက်ကျွန်တော်ပြန်ပြီးချက်ကြည့်မယ်Okay အဲ့တော့ကျွန်တော်တို့ file architecture နဲ့ကျွန်တော်တို့ဖွင့်ကြည့်လိုက်မယ်Okay အဲ့တော့ကျွန်တော်ဖွင့်ကြည့်လိုက်မယ်ဆိုရင်ဒီမှာအပေါ်ဘားမှာ sketchup ရဲ့အပေါ်မှာဒီမှာ extension ဆိုပြီးတော့ menu တစ်ခုပေါ်လာလိမ့်မယ်เนาะဒီမှာအရင်တော့ကကျွန်တော်တို့မရှိဘူးကျွန်တော်ပထမစစချင်း sketchup ကိုသွင်းထားရင်ဒီ extension ဆိုတာမပါဘူးခုနကကျွန်တော်တို့ Enscape ကိုကျွန်တော်တို့ download ဆွဲပြီးတော့ install လုပ်လိုက်တဲ့ဒီမှာ extension ဆိုပြီးတော့ menu တစ်ခုပေါ်လာလိမ့်မယ် menu extension နဲ့တိုင်းဒီမှာ Enscape ဆိုပြီးတော့ဒီမှာ tool တွေကြာလာလိမ့်မယ်
เนาะဒါဆိုရင်ဒါကျွန်တော်တို့ရဲ့ sketch မှာ Enscape ကိုအသုံးပြုလို့ရပြီเนาะဒါဆိုရင်ကျွန်တော်တို့sketch ဒီမှာကျွန်တော်တို့ Enscape rendering အသုံးပြုဖို့အတွက်ဒါ install လုပ်တာကျွန်တော်တို့ပြီးသွားတယ် okay အဲ့တော့ကျွန်တော်တို့ပြီးသွားပြီဆိုရင်ဒါကျွန်တော်နောက် lesson တွေမှာကျွန်တော်တို့ Enscape နဲ့ကျွန်တော်တို့ဘယ်လိုမျိုးစပြီးတော့လုပ်မလဲဆိုတာကိုဆက်ပြီးတော့လေ့လာကြည့်အောင် okay